မြန်မာနိုင်ငံအနေနဲ့တရုတ်တနိုင်ငံတည်းမူဝါဒအပေါ်ခိုင်မာစွာထောက်ခံယက်တီသွားမယ်လို့စစ်ကော်မရှင်ပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကနိုဝင်ဘာလ21ရက်မှာပြောကြားလာပါတယ်။ထိုင်ဝမ်ကိုကျူးကျော်တိုက်ခိုက်လာရင်စစ်ရေးအရတုံ့ပြန်သွားမယ်ဆိုတဲ့ဂျပန်ဝန်ကြီးချုပ်သစ်ရဲ့ပြောဆိုလာမှုအပေါ်ကျေးဇူးရှင်အဖြစ်သတ်မှတ်ထားတာကြောင့်တရုတ်ဘက်မှထောက်ခံကြောင်းအာဏာသိမ်းစစ်ကော်မရှင်ကထုတ်ဖော်ပြောကြားလာတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ9ရက်မှာဂျပန်ဝန်ကြီးချုပ်ဆာနာအေတာကာအီချီကထိုင်ဝမ်ကိုတရုတ်ကတိုက်ခိုက်လာရင်ဂျပန်ကာကွယ်ရေးတပ်ဖွဲ့တွေစစ်လွတ်မယ်လို့ပြောဆိုခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကမြန်မာနိုင်ငံရဲ့သဘောထားယက်တီချက်ကတော့နံပါတ်1မြန်မာနိုင်ငံအစိုးရဟာတရုတ်တနိုင်ငံတည်းမူဝါဒ One China Policy ကိုခိုင်မာစွာထောက်ခံယက်တီကြောင်းအဲ့ဒီလိုယက်တီကြောင်းကိုလည်းစစ်ကောင်းဆောင်မင်းအောင်လှိုင်ကတရုတ်နိုင်ငံခေါင်းဆောင်တွေနဲ့တွဲဆုံရချိန်တိုင်းမှာထပ်လောင်းအတီးပြုခိုင်မာစွာပြောကြားခဲ့ကြောင်းစစ်ကော်မရှင်ပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်။ဒါအပြင်တရုတ်မြန်မာနှစ်နိုင်ငံဟာအိမ်နီးချင်းမိတ်ဆွေကောင်းတွေဖြစ်တဲ့ဆိုတဲ့အချက်ကိုအလေးထားတယ်ဆိုတာနဲ့တရုတ်နိုင်ငံရဲ့နယ်မြေတည်တံ့ခိုင်မြဲမှုနဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုအပေါ်မှာမြန်မာကလေးစားပြီးဒီအချက်ကိုကာကွယ်တာကိုမြန်မာကအမြဲထောက်ခံတယ်လို့ပြောထားပါသေးတယ်။ဂျပန်ဝန်ကြီးချုပ်ဆာနာအေတာကာအီချီကတရုတ်ကထိုင်ဝမ်ကိုကျူးကျော်တိုက်ခိုက်ရင်ဂျပန်ရဲ့ကာကွယ်ရေးတပ်ဖွဲ့တွေစေလွတ်တုံ့ပြန်သွားမယ်လို့ပြောအပြီးမှာနှစ်နိုင်ငံတင်းမာမှုတွေစတင်ခဲ့တာဖြစ်ပါတယ်။ဂျပန်နိုင်ငံကတရုတ်ကိုရောက်နေကြတဲ့သူ့နိုင်ငံသားတွေကိုတတိထားကြဖို့အသိပေးထားသလိုတရုတ်ဘက်ကလည်းသူ့နိုင်ငံသားတွေကိုဂျပန်ကိုလက်ပတ်တာတွေမလုပ်ဖို့တိုက်တွန်းထားပါတယ်။တရုတ်ကမြန်မာစစ်တပ်ကိုဒီနှစ်ကုန်ပိုင်းထဲမှာထောက်ခံကူညီမှုတွေပို့ပေးလာပြီးဂျပန်ကတော့စစ်တပ်အာဏာသိမ်းထားတာကြောင့်မြန်မာနိုင်ငံအပေါ်တန်တမန်ဆက်ဆံရေးအရာပါတဆင့်နှိမ်ထားတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာ KSS ကစေအုပ်စုတို့ဟာတရုတ်အစိုးရကိုကြောက်လန့်နေရတယ်လို့လူသိရှင်ကြားပြောဆိုထားပြီးလက်ရှိအာဏာသိမ်းမှုနဲ့စစ်ရေးနိုင်ငံရေးထောက်ခံကူညီမှုတို့ကြောင့်ကျေးဇူးရှင်ဖြစ်ပြောဆိုသတ်မှတ်ထားတာဖြစ်ပါတယ်။လက်ရှိမှာတော့ထိုင်ဝမ်ကျွန်းအရေးကိုစစ်ရေးအရဆွတ်ဖက်မှုလုပ်ဖို့ဂျပန်ကချိန်ချောက်တယ်ဆိုပြီးတော့တရုတ်ကကုလသမဂ္ဂမှာတိုင်ကြားထားပါတယ်။